65နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုမန္တလေးတိုင်းမြောင်ဦးမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်နေနဲ့အစိုးရရုံးဌာနတွေကအဖွဲ့ချုပ်ဝင်နေနဲ့အစိုးရရုံးဌာနတွေကဝန်ထမ်းတွေပူးတွဲကျင်းပကြကြတာပါ။ကြာဆုံးလေပြီးတော့အာဇာနည်ကောင်းဆောင်ကြီးများအားအလေးပြုတ်ဒီလား19ရက်နေ့ကြာရောက်ခဲ့တဲ့အာဇာနည်နေ့မနေ့6နာရီမှာတန်ဃာတော်တွေကိုစွန့်ကပ်လှူခဲ့ကြပါသေးတယ်။တပ်ပေါ်ဟိုကြောင့်အောင်ဆန်းနေတကွကြာဆုံးလေပြီးတော့အာဇာနည်ကောင်းဆောင်ကြီးများဒီတာပေါ်အများဝေရန်နမနီညိတ်မနေ့9နာရီမှာတော့အာဇာနည်ပန်းချန်စီလမ်းလျှောက်ခြိတက်ခဲ့ကြပြီးမနေ့10:38မိနစ်တိတိမှာအခမ်းအနားပြုလုပ်ခဲ့ကြပါတယ်ခရိုင်နဲ့မြို့နယ်အထွေထွေအုပ်ချုပ်ရေးမှုတွေကတပါတီချင်းကျင်းပခွင့်မပြုတာကြောင့်ညောင်ဦးမြို့ခြေဆိုင်ပြည်ထရေးနဲ့အထွေထွေအုပ်ချုပ်ရေးဌာနဝန်ထမ်းတွေပြီးခိုင်ဖြိုးပါတီနဲ့ NLD ပါတီဝင်တွေစုပေါင်းပြီးနှစ်ပေါင်း20ကျော်အတွင်းမှာပထမဦးဆုံးအကြိမ်ဖြစ်ကျင်းပခဲ့ကြတယ်လို့ဆိုပါတယ်ကျွန်တော်မောင်တူးပါဟိုကြောင့်အောင်ဆန်းနေတကွကြာဆုံးလေပြီးတော့အာဇာနည်ကောင်းဆောင်ကြီးများအားအလေးပြုတ်နေပြေတပ်ပေါ့ဟိုကြောင့်အောင်ဆန်းနေတကွကြာဆုံးလေပြီးတော့အာဇာနည်ကောင်းဆောင်ကြီးများဒီတာပေါ်အများဝေရန်နမနီညိတ်